okay ဒါဆိုရင်ကျွန်တော်တို့မကြီးသေးရဲ့ဒါတခြားရပြီဆိုတော့နော်ဒီ ရွက်ကိုထည့်မယ်ရွက်ကိုကာလာထည့်မယ်ပေါ့နော်ဒီအရင်ဆုံးကျွန်တော်တို့အရိုးတံကိုကာလာထည့်မယ်စိတ်နုနုပါစိတ်နုနုအရောင်လေး okay okay ဒီနေထား okay ဒီနေထားလောက်ဆိုတော့ရှာပါနော်ပြီးတော့မှဒီကောင်ဒီသူ့ရဲ့ဒီအရိုးတံအရင်လေးကဒီကောင်နဲ့ရောင်တိတ်မကွာဘူးပေါ့နော်အဲ့ဒီလိုမျိုးနီချင်းချင်းလေးထပ်ထည့်မှာဆိုတော့အဲ့ဒါကိုတခြားပိတ်ကိုရွေးလိုက်တခြားပိတ်ကိုရွေးလိုက်တာနဲ့သူက okay ဒီမှာဒီလိုပြတယ်ဒီမှာ solid ကိုရွေးထားတယ်ပြီးရင်တော့ဒီမှာ image editor ပြတယ်ပေါ့ဆိုတော့အဲ့ဒါကိုရွေးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီshade တာကျွန်တော်တို့ shading ကိုပြန်ကြည့်မှာဆိုတော့ okay ဒီကနေ right click ထောက်လိုက်မယ်ဒီမှာဒီလိုမျိုးပြပြီး right click ထောက်ပြီးတော့ဒီဘယ်လိုယူချင်တာလဲ okay ဒီလိုမျိုးလေးယူမယ်ဆိုတော့ okay အဲ့လိုမျိုးယူလိုက်မယ်ရွေးပြီးတော့ကျွန်တော်ဒီကနေshape editor ပေါ့ okay ဒီကနေ shape editor okay ဒီဟာကိုဖြုတ်လိုက် click ထောက်ပြီးတော့ကျွန်တော်တို့ဘက်ကိုရွေးမှာလဲပေါ့နော်ဘက်ကိုရွေးမှာလဲဆိုတော့ဒီဘက်ကို join left ကိုရွေးလိုက်မယ် okay ဒီလိုဆိုရပါနော်အဲ့တော့ကျွန်တော်ဒီမှာတခြားပိတ်မှာရွေးထားတယ်ပြီးရင်ဒီအပေါ်ဆုံးကဒီမှာပြီးရင် base color အဲ့ဒီမှာမှကျွန်တော်တို့ဒီကောင်လေးပေါ့ပြန်ရွေးလိုက် base color ပြီး size base color ပြီး okay as ကိုနှိပ်လိုက်ကိုနှိပ်တာနဲ့သူကဒီမှာ auto ဝင်သွားပြီအဲ့တော့ဒီဟာကိုကျွန်တော်တို့ဘယ်လောက်လဲဆို selection ပြလိုက်ပြီး A ဖိလိုက်မယ် order selection y အဲ့တော့ဒီဟာကိုနောက်ကလေးနှိပ်လိုက်နှိပ်ပြီးတော့တော့ဒီကတခြားမှာကျွန်တော်ဒီတခြားဒီမှာ color ရွေးမယ်ရွေးပြီးတော့ okay ဒီလောက်ကလေးပါနော်အဲ့ဒါကို okay ကျွန်တော်ရွေးထားတဲ့ဟာဒီမှာပိတ်ဟဖြစ်နေနည်းနည်း soft ဖြစ်တာလေးရွေးပြီးတော့နော်မိတ်လေးပေါ့အဲ့ဒါလေး okay ဒီလောက်ကလေးကျွန်တော်ဒီကတခါလေးဒီလိုလုပ်ရင်ဒီမှာဒီသူ့ရဲ့ image editor မှာဒီမှာတခါလေးလာပြနေပေါ့နော် okay ဒါဆိုရင်ရှူးတယ်လေးရပြီးရင်ကျွန်တော်ဒီမှာ strap မှာလေးရွေးလို့ရ strap ကိုလည်း short ပြီးတော့ဒီပို့လိုက် okay ဒါဆိုရင်ရပြီနော်ပြီးရင်အဲ့ဒါကိုမှထပ်ပြီးတော့ဒီကောင် okay အဲ့ဒါမှထပ်ပြီးတော့ဒီကောင်လေးကိုနဲ့ပြီးရင်တော့ keyboard ကနေ F ကိုနှိပ်ရတယ်မှာကိုယ့်ရဲ့ဒီ brush size ပေါ့နော် brush size ကြီးချင်လားသေးချင်လားရတယ်နည်းနည်းသေးလိုက်သေးပြီးတော့ဒီကောင်ကယူတန်လေးနည်းနည်း
menu မရင်သေးပေါ့အဲ့လိုမညာမနူးမရပုံစံလေးညာလေး sorry ဒီထားပါတော့ဒီလောက် okay ဒီလောက်ဆိုရင်ရှာနော်ပြီးရင်ကျွန်တော်တို့shading ကိုပြန်ယူလိုက် okay ပြီးရင်တော့ဒီရွက်ကိုထည့်ရွက်ကိုလည်းဒီလိုပဲ okay ပြီးရင်ကျွန်တော်တို့ပြီးရင်တခြားပိတ်ရင်သွားပြီးဒီမှာတခြား slot ဆိုရှိတယ်အဲ့ဒီမှာ face color ကိုရွေးပြီးတော့ရှာလို့ဘယ်နေထားလောက်ထည့်မလဲဆိုတော့ okay ဒီလောက်ရပြီနော် okay ပြီးရင်ဒီကောင်ကိုကျွန်တော်တခြားနဲ့ထပ်ပြီးတော့ဆွဲမယ်ပေါ့နော်ရွက်ကဒီလေကောင်းဒီရိုးတံပေါ့နော်ရိုးတံပုံစံလေးဒီမသားလေး okay ပြန်ဒီကနေရွေးပြီးကျွန်တော်တို့ဒီ press site ကိုထပ်ပြီးတော့ကျွန်တော်ဆက်ကိုရှောက်လိုက် okay ဒီလောက်ဆိုရင်ရပြီနော်အဲ့ဒါမှကိုယ့်ဘာကိုထပ်ပြီးတော့အသေးစိတ်ပြီးတော့ထပ်ပြီးတော့လှုပ်ရှင်လည်းရတယ်နော် okay ဒီမှာတော့ဒီလောက်ပဲထားလိုက်တော့ပြီးရင်ကျွန်တော်တို့၄ယောက်ကိုပြန်သွားလိုက်မယ် okay ၄ယောက်ကိုပြန်သွားအချိန်မှာကျွန်တော်တို့ရဲ့ဒီရွေးထားတာဒီမှာ solid ဖြစ်အဲ့တော့ဒီ render view point ကိုရွေးလိုက် okay ဒါဆိုရင်တော့ကျွန်တော်တို့မြေပုံလေးရပြီနော်အဲ့တော့ရွက်တွေကိုကျွန်တော်တို့ထည့်မယ်ဆိုတော့ရွက်တွေကလည်းသူကတညီတညာတည်းမဟုတ်ကြီးတဲ့ဟာကြီးသေးတဲ့ဟာသေးဆိုတော့အဲ့ဒီလိုနေထားဆိုတော့ဒီကောင်ကိုတကယ်ဆိုရင်တော့ဒီကနေသွားပြီးဒီကျွန်တော်တို့ app modifier မှာကျွန်တော်အဝေးဆိုတာရှိအဲ့ဒီအဝေးနဲ့ကျွန်တော်ဒီမှာဘယ်လိုလုပ်လို့ရလဲဆိုတော့ဝေးနဲ့ကျွန်တော်ဒီမှာဒီကနေဒီမှာဒီလိုမျိုးအရွက်တွေကိုဒီလိုပွားပြီးတော့ယူလို့ရတယ်ဒါပေမဲ့ဒီကယူလိုက်တဲ့အချိန်မှာဘယ်လိုဖြစ်လဲဆိုတော့အရွက်ကတညီတညာလေးဖြစ်အဲ့တော့ကျွန်တော်တို့ခုလိုချင်တာတညီတညာလေးမဟုတ်ကြီးတာကြီးသေးတဲ့ဟာသေးပေါ့နော်အဲ့လိုမျိုးလေးလောက်မှာဆိုတော့ဒီကောင်မသုံးတော့ပဲလေကျွန်တော်ရှစ်တီနဲ့ပွားပြီးတော့လောက်လိုက်မယ်ရှစ်တီပြီးပုံနဲ့ဆွဲပြီးတော့နည်းနည်းလေးသေးလိုက်โอเคပြင်ရှစ်တီထပ်ပွားလိုက်မယ်โอเคဒီကောင်ကြတော့နည်းနည်းလေးမသိမလားပြင်ရှစ်တီပြင်ဒီကောင်လည်းသေးလိုက်โอเคညာလေးပေါ့ရှစ်တီနောက်ကြီးနေရှစ်တီနောက်ဒီကောင်လည်းသေးမယ်ပြင်နောက်ဆုံးokay ဆိုအဲ့တော့ဒီမှာမညာဖြစ်နေတော့နော်အဲ့တော့ဒီဟာကိုselection ကိုပြင်ကျွန်တော်တို့ shift s ကိုယူပြီး2ကိုနှိပ်လိုက်အဲဆိုရင်ကာစာတင်ရောက်ပါမယ်ပြီးရင်ကျွန်တော်ဒီဟာနှိပ်ပြီးရင် shift s okay ဒါဆိုရင် shift s ပြီးရင် keyboard ကနေ h ကိုနှိပ်လိုက်တာနဲ့ဒီကာစာနေရာကိုပြန်သွားပြီပေါ့နော်ပြီးတော့မှ
လို့သူတို့နည်းနည်းလေးဆွဲလိုက်ပြီးရင်ဒီကလည်းအထားမယ်ဟော okay ပြီးရင် shift s 2 number 2ပြီးရင်ဒီကောင် shift s okay နည်းနည်းလေးပြီးရင်ကောင် rotate နည်းနည်းလေးပပလေးလဲလိုက်ညီညာလေးပေါ့ okay ပြီးရင်ဒီကောင်လည်းအဲ့ဒါမျိုးပြီးရင် shift s 2ပြီးရင် shift n h okay okay ဆိုပြီးရင်ဒီကောင်လည်းအဲ့ဒါမျိုး2ဒီလိုလေးဆက်လိုက်shift s 2ပြီးရင်ဒီကောင် shift h ပေါ့နော်နည်းနည်းလေးရွှေ့လိုက် okay ဒါဆိုရင်တော့ရှာပြီနော်ပြီးရင်ဒီညမှာဒီကောင်ထောက်လိုက်မယ်ပြီးရင် shift s 2ပြီးရင်ကောင်ကြီး shift s h okay ပြီးရင်ခုနားလေးပူလိုက်ပြီးရင်okay ဒါဆိုတော့ဒါနောက်ဆုံးပါနော် okay okay ဒါဆိုရင်တော့ဒါသူအယူတံမှာရောက်ပါနော်ယူတံမှာကြာလာပြီးရင်ဒီကောင်တွေကိုဒီဘက်ကိုထပ်ပြီးတော့ထပ်လုံးမှာဆိုတော့ထပ်ပြီးတော့လောက်တော့မှဒီကောင်ပွားလိုက်ရှစ်ဖိပြီးတော့ okay ရှစ်ဒီပြီးရင်ရှစ်ဒီပြီးရင်ကလေးတစ်ချက်နှိပ်လိုက်ပြီးရင်ဒါတော့ r ပြီးတော့နောက်ခုဒီ z exit တိုင်းလှည့်မှာဆိုတော့ z ကိုဖိပြီးရင် -90 sorry r 7 -90 okay 90ဆိုဒီလောက်ပြီးရင်တော့ r okay okay အဲ့တော့ကျွန်တော်တို့ဒီဟာကိုမျိုးဆက်ပြန်သွားလိုက် okay ဒီဟာကိုshould d okay အဲ့ဒါကိုဆယ်နဲ့180ပြလိုက်180လိုက်လိုက် okay okay အဲ့ဆိုဒီတိုင်းဖြစ်နေတယ်ဒီပြန်လို့သွားလိုက်အဲဒီဖြတ်ပြန်ကြည့်လိုက်ဒီကောင်လည်းအထက်ဝင်နေဒီထုတ်လိုက်ပြီးရင်ဒီနာဒီရတဲ့မင်းများလေးrotate နည်းနည်းလေးဆောင်းလိုက်โอเคဒါဆိုရင်တော့ရပြီနော်ဒါရွှေနဲ့အချိုးတန်နေတဲ့ရွှေကလေးတွေရပြီနော်โอเคဒါဆိုပြီးရင်ဒီဟာကိုကျွန်တော်တို့ပေါင်းလိုက်မယ်ဆိုတော့ခေါင်း all selection မှတ်လိုက်မှတ်ပြီးတော့ control G โอเคအဲဆိုရင်ဒီကလုံးဒီမှာကျွန်တော်တို့ point page လုပ်ကြည့်လိုက်โอเคဒါဆိုရင်ရပြီ
အဲဆိုရင်ကျွန်တော်ဒီတစ်ခုလုံးရပြီနော်โอเคဒါဆိုရင်တော့တစ်ခုလုံးဒါရပါလို့